တတိရှိမင်းတို့ကိုယ်တိုင်ပြန်လာခဲ့မင်းတို့ပြောပြီးသားနော်ဒီနေ့မြမတက်မတော်ကလူငယ်လူရွယ်တွေတက်တာဝန်ထမ်းဆောင်ဖို့လိုရတယ်ဆိုရင်ဟဲ့အောင်ငါတို့တွေအချိန်မီွေးဒီနေ့နိုင်ငံတော်ဝန်ကြီးချုပ်ကကြော်ညာလိုက်မနက်ဖက်ကငါတို့စစ်ထဲကိုရောက်စေရမယ်မင်းတို့သဘောပေါက်လားမင်းတို့ပြန်လာခဲ့မင်းတို့အညာသားနွားကြောင်းသားတွေကိုတနပ်ပေးထားပြီးတော့လူမိုက်လောက်ခိုင်းနေတာအဲ့ဒါတော်လန်ရေးမဟုတ်ဘူးပါမင်းတို့သဘောပေါက်တာဟမ်မင်းတို့တနပ်ပေးခိုင်းထားတဲ့ကောင်တွေအချင်းချင်းပြန်တက်ပြီးသိမ်းမဲ့ကောင်တွေမင်းတို့သဘောပေါက်လားနော်မင်းတို့ပြောချင်ရပြောမင်းတို့ပြောနေတာ PDF အတွက်လည်းမဟုတ်မြန်မာနိုင်ငံအတွက်လည်းမဟုတ်ဘူးမင်းတို့နိုင်ငံသားမှအနေချောင်မှုအစားချောင်မှုအတွက်မင်းတို့ပြောနေတာမင်းတို့ပြောနေတဲ့ဇာတ်ရည်ကမင်းတို့သဘောပေါက်လားမင်းတို့ကိုเจ้าကိုသိပေါ့ကွာနော်မင်းတို့ကောင်နေနိုင်ငံတော်တာဝန်ရုံမပြောနဲ့မင်းတို့ဝင်းတော်မင်းတို့လက်ကြောတင်းအောင်လှုပ်စားခဲ့လို့လားဟမ်ဖေမင်းတို့ကောင်မျိုးတွေရွာနွားចောင်းသားတွေအထင်ကြီးမှာငါတို့ကအထင်မကြီးဘူးမင်းတို့သဘောပေါက်လားဟမ်မင်းတို့ဝင်းတော်မင်းတို့လက်ကြောတင်းအောင်လှုပ်စားခဲ့လို့လားမင်းကိုယ်တိုင်ဆိုတဲ့ကောင်မင်းဘယ်နေရာမှာလက်ကြောတင်းအောင်ထမင်းတနက်ကိုရအောင်ရှာစားခဲ့ဘူးလေဟမ်အဲမျိုးရအောင်တိုင်းဆိုတဲ့ကောင်မင်းဘယ်နေရာမှာကိုဝင်းကိုထမင်းဝအောင်အလုပ်လုပ်ခဲ့ဘူးလဲဟမ်နိုင်ငံမကောင်းကြောင်းပြောကိုနိုင်ငံစစ်တပ်မကောင်းကြောင်းပြောကိုလူအဖွဲ့အစည်းကိုမကောင်းကြောင်းပြောပြီးအသက်မွေးလာတဲ့ကောင်တွေငါတို့ကလီးပြေလို့အထင်ကြီးရမှာမင်းတို့မင်းတို့ပြောတဲ့စကားတွေရွာနွားကြောင်းသားတွေနဲ့အချောင်းတွေအချောင်းသားတွေပဲမင်းတို့စကားကိုနားထောင်မယ်ငါတို့လိုကောင်မျိုးတွေအရောက်စောက်ထင်ုံမကြီးတာမင်းတို့တတိရှိပြန်လာခဲ့လိုက်မြန်မာပြည်ကိုနော်မင်းတို့ပြောပြီးသားမင်းတနေ့တနေ့ကွာမြန်မာလူခွဲစီကဆိုရှယ်မီဒီယာပေါ်မှာငါကြီးချက်တည်တုံးနေမင်းတို့လည်းကောင်မျိုးတွေနော်အဲ့မင်းတို့ PDF တွေကိုစစ်တပ်ကသွားတိုက်ကြမလို့ဘူးအချိန်ပေးလိုက်ရင်သူတို့ချင်းချင်းပြတ်တက်ပြီးသိမ်းမဲ့ကောင်တွေသဘောပေါက်လားဟမ်ဘာတာမဏိတာဟိုဘာကောင်လဲဟုတ်လားဟိုဘောဘောယူဝစ်စားတာဟိုအနေဆောင်စားချောင်ဟုတ်လားဟမ်မေဖုံးလူရောက်ကိုတနပ်ပေးခိုင်းတော့ကွာဘာလက်ကြောတင်းတဲ့ကောင်တွေလို့ဒီကောင်တွေကဟုတ်လားဟမ်ဘာဘိုးနကားလားဘိုးဒီကောင်လားဟမ်ငါရက်ကလူမိုက်ဆင်းတော့ကောင်တွေမင်းတို့ကွာတနပ်ပေးခိုင်းတော့ရအောင်စစ်တပ်ကသွားတိုက်ကြမလို့အချိန်တိုင်မင်းတို့ကြီးလိုက်သူတို့ချင်းချင်းပြန်တက်ပြီးသိမ်းမဲ့ကောင်တွေဟုတ်လားမင်းတို့နိုင်ငံသားကနေစောက်ကြီးစောက်ကြီးပြောနေတဲ့ကောင်တွေဟို BOA တို့ BBC တို့ကောင်တွေဟဲ့အောင်မင်းတို့တတိရှိမင်းတို့ပြန်လာခဲ့လိုက်ဟုတ်လားသူများနိုင်ငံမှာမင်းတို့ဟိုပထွေးဝမ်းတာအောင်မင်းတို့ဟိုကလေလံပြအောင်နေတဲ့ဟုတ်လားဟမ်ဟဲ့အောင်မင်းတို့ကောင်မျိုးတွေမြန်မာနိုင်ငံအာဏာရဖို့လေနောက်တဲ့10သက်မင်းတို့ကြိုးစားအောင်ပြည်လားနော်မင်းတို့အဲ့လိုပြောနေတာမြန်မာနိုင်ငံသားတွေအတွက်ဒုက္ခပဲဖြစ်စေတယ်မင်းတို့တသက်လုံးမင်းတို့အရေးချင်းနဲ့အာဏာရဖို့ဆိုဒီမှာတော့မဖြစ်ဘူးငါလိုမှသားတယ်မင်းတို့တတိရှင်ပြန်လာခဲ့လိုက်ဟုတ်လားမင်းတို့ပထွေးတွေပါခေါ်ခဲ့လိုက်နော်မင်းတို့နိုင်အောင်လာတိုက်ကြည့်တော့အဲ့ဒီစစ်တပ်ကိုနော်ငါလိုမဟိုအသက်ကြီးပြီးတော့အချိန်မစည်းတဲ့ကောင်လေကျွန်တော်ကတော့ဗျာဒီနေ့တနေ့တော့နည်းနည်းဒေါသဖြစ်နေတယ်မင်းတို့အခုလိုင်းပေါ်မှာပြောနေတဲ့ကောင်လေမင်းတို့ဘက်ကကောင်လေဘယ်ကအရေးရဘက်ရလဲဘယ်ဟာလဲအချက်လက်မင်းတို့ပြောစမ်းနာမင်းတို့ဥဆောင်နေတဲ့ကောင်လေသူတို့ဝင်းတော်သူတို့လက်ကြောတင်းအောင်လှောက်ထားခဲ့ဘူးလို့လားအာလိုမသားတွေကိုဝင်းကိုတော်မှလက်ကြောတင်းအောင်လုပ်မစားတဲ့ကောင်တွေကမင်းတို့ကဘယ်နိုင်ငံတော်အာဏာကိုရအောင်ယူဦးမှာလဲဟမ်မင်းတို့အခု PDF မင်းတို့ PDF ပါဆိုတဲ့ကောင်တွေဒီလိုအချိန်တိုလေးအတွင်းမှာတော့မင်းတို့လူကိုမင်းတို့နိုင်အောင်အုပ်ချုပ်နိုင်တာဟမ်ဦးနေပဲ့ထောင်ပဲ့နေဦးထောင်အာလိုမသားတွေနိုင်ငံကမဆူဆူအောင်လုပ်ဟမ်ဒီအကြောင်းပြီးွားရင်ဟို